จนอทีนี้ตัวเลยตะยอซาลีตะพวกกูเว้ยผัดปะจะมาเรดีตะยอซาลีกูတော့จนกูได้ไม่ยีตาถ่าราဖြစ်ပါတယ်จนရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်ရင်းပြည်ပမှာကျွန်တော်ရဲ့ချစ်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းကြမှာကြောက်ရစီဗျာအရေးတော်ပုံအောင်ကိုအောင်ရမည်มิสเตอร์วีเนี่ยงปาตุไกเฮ้ๆเสียงหน่วยกูงาပြောတဲ့တိုင်းတေချာလှုပ်ထားရဲ့လားလုံးဝအမာယုံဖြစ်လို့မရဘူးเนาะထိုင်မရထမရနဲ့တွေ့သမျှလူအကုန်ချိန်မောင်းပစ်တင်အောင်ငောက်နေတော့တတ်မှမူဆရာကြီးမောင်းတိန်ရှစ်ထွက်เสียงနဲ့နောက်ချန်เสียงတွေရောအကုန်ပြီးပြီလားဖိုင်တွဲတွေကိုလှန်လိုက်ခေါင်းကုတ်လိုက်နဲ့လှုပ်ရှုပ်ချင်အောင်ဆောင်နေတော့တက်ကြကြီးမောင်သိမ်းမှာတတ်မမူဤစကားတန်ကိုကြား၍လူကတုန်ကနေဖြစ်သွားသည်ဟိုဟိုလေးပါနေပြည်တော်ရုံးချုပ်ကိုတင်ထားတဲ့စည်ရင်နဲ့လက်ရှိစည်ရင်ကတက်ဝက်နီးပါးกว่านี่လို့အဲ့ဒါဘယ်လိုလုပ်ရမလဲပါတက်ကြကြီးမောင်သိမ်းထံမှ reply ပြန်လာသောစကားကြောင့်တတ်မမူဤမျက်နှာကြီးကနှီးမြန်းသွားသည်ဟာတလောက်လေးတောင်မသိဘူးလားခမည်းလုံနေတာလဲအိုသေးတော့မယ်ပုံမှန်အတိုင်းလုပ်เสียရှိတာဆက်လုပ်ရမယ်လीအခုချက်ချင်းလုပ်တက်ကြကြီးမောင်သိမ်းမှာခေါင်းလေးကိုငုံ၍အပြေတစ်ပိုင်းထွက်ခွာသွားသည်ဟူးတက်ပြင်းတစ်ချက်ကိုအာရပါရမှုတ်ထုတ်လိုက်တော့လဲစိတ်ကပေါ်ပါမသွားတနိုင်ငံလုံးနေရာအနှံ့ပြားမှာတိုက်ပွဲတွေစစ်စင်ရေးတွေအချိန်အဟုန်နဲ့ဖြစ်ပေါ်နေပြီမဲ့ဒီဘက်မှာတော့မရှိသလောက်နေပါလာသည်တမမူတာဝန်ယူပြီးတဲ့ကဒီနေရာကိုတော်တန်ရုံကိစ္စလောက်ဖြင့်အထက်ကအပတွေစစ်စေးမင်းမြန်းလိမရှိဟိုတနေ့ကအရေးပေါ်ကျေနပ်စာဝင်လာသည်တပတ်အတွင်းတက်ထဲမှာရှိတဲ့စစ်တီအင်အားကိုပြင်ဆင်ထားရန်နဲ့အကြောင်းရင်းကိုသူသိလိုက်ပြီးဟိုတနေ့ကကားသုံးစီးကိုလမ်းမှာပစ်ပြီးလက်နက်အပြည့်အစုံနဲ့ထွက်ပြေးသွားတဲ့ကံပေါက်မောရဝရီရေတက်ကမေရိုး28ကောင်ရဲ့ကိစ္စကြောင့်ဖြစ်မိမေရိုးတွေဒင်းတို့ကတော့လွတ်မြောက်နေမြေရောက်သွားပြီငါမှာတော့မလွတ်မြောက်နိုင်တဲ့အချောင်းတွေတတိကြီးထိုင်ရှင်းရတော့မေသူထုတ်စားနေတော့လစာစည်ရင်နဲ့စာရွက်ပေါ်ကစည်ရင်ရှိလူဦးရေတီကထက်ဝက်နီးပါးကန်ခွာချလွန်လာသည်ဟိုရင်တတ်မှမှုဆက်ဆက်တဲကကြာဆုံးထွက်ပြေးစသည့်စည်ရင်များကယခုတက်တီအသက်ဝင်နေသည်မဟုတ်ပါလားသူ့လက်ထဲရောက်တော့ပိုးပိုးတာတာလေးထက်လှုပ်လိုက်မိတာအခုတော့တေးမဲ့နေမှာစစ်ထဲဝင်ဆိုသလိုဖြစ်နေကြပြီအရာရာကိုကြိုတင်ပြင်ဆင်ထားနိုင်မှတန်ခါကြမည်အချုပ်ခန်းနဲ့ထောင်ပို့မိအကျဉ်းသားများထဲမှတခိုးဘိန်းစားကပိုက်၌စသည့်ပြစ်မှုအသေးသမားများကိုယူနီဖောင်းဝတ်ခိုင်းပြီးတပ်ဖွဲ့နောက်ဆုံးတန်းများတွင်ဖြည့်ထားရမည်ဒီအတွက်အနီးအနားမြို့များကကိုလူတွေကိုလည်းတေချာကူညီတောင်းထားပြီးပြီအကောင်းဆုံးကိုကြိုတင်ပြင်ဆင်ထားတော့လေဘာတွေဆက်ဖြစ်လာမယ်ဆိုတာကြိုမသိနိုင်၍တတ်မှမှုခမတပြင်းရှည်ကြီးတစ်ချက်ကိုသာချလိုက်မိသည်ထို့နောက်ဖုန်းနံပါတ်တစ်ခုကိုဆက်သွယ်ပြီးအောက်ပါအတိုင်းပြောလိုက်လေသည်နှစ်ကိုစီစဉ်ထားတဲ့ကိစ္စတွေအမြန်ဆုံးကောင်ထည့်ဖို့တော့ပွဲတဲ့ဟေးဆိုပြီးတယောက်ယောက်ကများဆလိုက်ရင်ထိုနေရာမှာလူတွေကိုအုံအုံထနေတာပဲပေးနေရလဲဆိုတော့လူမှုကွန်ရက်လို့ခေါ်တဲ့ Facebook မှာပေါ့ပေးနေရဘေးဒီတမာမလုံးကြုံအေးချမ်းမှုမရှိဆိုတော့လေလူတွေဟာအိမ်မာနေပြီး online ပေါ်မှာပဲအချိန်ကုန်လာကြသည်လေလွတ်လပ်ပြီးပွင့်လင်းမြင်သာမှုရှိခဲ့ဘူးတဲ့ခေတ်ရဲ့လက်ကျန်အချိန်လေးကကြံနေသေးတော့လေတခုခုဆိုရင်လူတိုင်းဟာဖုံးလေးပုတ်ပြီးအလွယ်တကူရှာကြဖွေကြပေါ့ဒီခေတ်ကအရင်လိုအိမ်တန်းရာရောက်တော့ပြီးကုန်ပြူစကားပြောတာမျိုးမွေးနေ့စူတောင်းပေးရတာမျိုးလဲမလို့ပေါ့ Facebook မှာတက်တွဲပြီးတော့ congratulation happy birthday လေးလုပ်ပြီး
တဦးနဲ့တဦးရဲ့ဆက်ဆံရေးကိုထိမ့်သိမ်းထားနိုင်နေလီ။နောက်ပြီးတော့လက်ဝဲရနာရွှေတို့စိန်တို့ကစဒညင်သည်စားရည်စိန်အဆုံးပို့စ်တင်ပြီးရောင်းကျင်လား။ဒါမှမဟုတ်လိုက်လွင့်ပြီးရောင်းကျင်လား။အိုစကေးမှာစုပ်ပြေလို့တိုင်းပြည်ရဲ့တိုးတက်မှုတွေများဗျာလူတွေကိုဘဝပြည့်စေနိုင်တဲ့ဆလော့ဂိမ်းတွေကိုလိုက်လွှင့်ပြီးကစားပြသူကပြချစ်တုံးကတော့ညှက်အောင်မောင်းဆိုပြီးကဲခဲ့သမျှတဲခဲ့သမျှတွေကဟော်ပြက်လေသွားရောသူတစ်ပါးတာသမီတိတ်ခါကိုရိတ်ခါနဲ့လဲတတ်တဲ့အောက်တန်းစားကောင်တွေရဲ့ပွန်ဗီဒီယိုတွေအိုင်ဖုန်းအတွက်ဆိုင်ကလုန်းကိုတောင်ရင်ဆိုင်မဲဆိုတဲ့အမျိုးကောင်သမီးတွေရဲ့ဗီဒီယိုဖိုင်တွေဒါရင်မဲလားဆိုတော့ပိုသေးသဗျာစကားများရန်ဖြစ်ရင်တောင်အရင်လိုချင့်ရိုက်စရာမလိုတော့ဘူး Facebook မှာကိုပါကိုလိုက်လွင့်ပြီးဆဲကျင်လားတယောက်နဲ့တယောက် TV ကောကြီးဖွင့်ပြီးကြမ်းကျင်လားအမျိုးစုံကြိုးခုန်လို့ရတယ်လူမှုရေးစီးပွားရေးကအစလိုက်လွင့်ပြီးလိပ်ပြာခွဲတဲ့ရန်ဖြစ်ကြတာမျိုးအစုံ Facebook တွင်ဖြစ်သည်ပေါ့ဒီတော့အချိန်တွေကိုမျက်ချင်မပြတ်တမ်းရှိုးနေတဲ့ငပတုဂိုင်းကြီးတည်လေပေါ်ပင်မှာပျော်ရွှင်နေသူတွေအတွက်အရေးပေါ်မာကတ်တင်ဆင်းမှုပြင်ဆင်ရပြီမနေ့ကပဲခိုင်းချုပ်ကြီးဖုံးခေါ်ပြီးအမြန်ဆုံးအကောင့်ထည့်ဖော်ခိုင်းနေပြီခိုင်းချုပ်ကြီးစီမလာတော်လျိုးဝဲအမိတ်များအရာသူတို့ခိုင်းကြီးရဲ့အင်အားဟာတနေ့တခြားပုံမှချိနေလာပြီဒါကြောင့်ခိုင်းဝင်အစ်တွေကိုဆက်သွယ်ရှာဖွေပေးဖို့တာဝန်သူတို့ခေါင်းပေါ်သို့ရောက်ရှိလာခဲ့ပြီမော်နီတာများတက်ဆင်ထားပြီးဆက်သွယ်ရေးပစ္စည်းများရှုပ်ပွားနေသောခန်းထဲတွင်လူတစုကောင်းချင်းဆိုင်ပြီးတိုင်မင်နေကြသည်အရင်လိုစာမျိုးတင်လို့တော့မဖြစ်နိုင်ဘူးအဲ့ဒီပုံစံကတိတ်ပြီးတိတာထင်ရှားလွန်းနေတယ်တယောက်ကတွေ့တွေ့ဆဆပြောလိုက်တာကိုနောက်တယောက်ကခေါင်းငိတ်ထောက်ခံရင်ပြောလိုက်သည်ဟုတ်တယ်အမတ်သားလို့ဖြစ်နေတဲ့နာမည်ကိုဖြုတ်ပြီးနောက်ကစာတွေကိုကျုပ်တို့အဆင်ပြေအောင်ပြန်စီရမယ်စကားတံများတိတ်ဆိတ်တော်ပြီးနောက်ရှေ့တွင်ဖွင့်ထားသောကွန်ပျူတာစကရင်ကြီးပေါ်မှစာများထံအာလုံးကြည့်ရောက်သွားလေသည်ကွန်ပျူတာသမားဤလက်ချောင်းတွေကလည်းဇယ်ဆက်သလိုတဖြောင်းဖြောင်းနဲ့ပြေးလွှားလှူရှားနေပြီးခဏကြာတွင်စောစောကစာကိုပြင်ဆင်ထားသည့်စာတစ်ပုဒ်ထပ်မံထွက်ပေါ်လာသည်ထားလေးမစိုးဘူးတို့ဝိမေခိုင်းရဲ့အရေးငွေတွေပါနေသေးတယ်လို့တော့ခန်းစားရတယ်ဒီလိုလုပ်ကြရင်မကောင်းဘူးလားခေါင်းဆောင်ဖြစ်ဟန်တူသူဤစကားကြောင့်အားလုံးဟာဒုတိယအကြိမ်ခေါင်းချင်းဆိုင်လိုက်ကြပြန်သည်ထို့နောက်သူတို့အားလုံးစိတ်တိုင်းကြပြီးဆိုမှအကောင့်ပေါင်းစုံတုံးပြီးအလုတ်ကန်ရှောက်ဖွေရေး group ပေါင်းစုံမှာတင်ချလေတော့သည်အဆိုပါ post ကို friend အုမှ share လာသောကြောင့်ဘိုဝေးတွေ့လိုက်ရလေပြီအလုံးမရှိအကင်မရှိအာနေတပုတ်ထဲပွတ်နေသောဘိုဝေးတယောက်စိတ်ဝင်တစားဖတ်ရှုလိုက်မိချေပြီအတမေမင်္ဂလာပါဗျတင်ကွင်းပြူပါအမေအပြူလေးကဘယ်ဆိုးလို့လဲနေစားငိမ့်လုံနိုင်သူများသာရှောက်ထားရန်ချက်ချင်းလာရှောက်ချက်ချင်းရပါလေဟင်ဒီခက်ကြီးထဲမှာဒါမျိုးအလုပ်ရှိသေးသဟောက်ချက်ချင်းတော့ချက်ချင်းပေါ့ဆိုရဲကန်ဆန်းမဲ့ထက်တောင်းပေါ်မိုက်နေသည်အသက်18နှစ်မှ30နှစ်ထိအမျိုးသားတည်တံ။အော်လူငယ်တွေနဲ့တီဆောက်မှအလောက်ကအမြန်ဆုံးတိုးတက်ကောင်းမွန်မှာပေါ့ဟုတ်ပြီသားဆက်သွယ်ရေးအဖွဲ့အတွက်ခေါ်ယူခြင်းဖြစ်ပါသည်တရားဝင်ခေါ်ယူခြင်းဖြစ်သည့်အတွက်သတ်မှတ်ရချင်းပြည့်မီပါကချက်ချင်းရမည်ဟိုက်ရှာဝါမိုက်တယ်ကွာလူငယ်တွေတော့အလုတ်ကင်ခွင်လန်းကောင်းတွေရပြီပေါ့ဆက်ဖက်ဆက်ဖက်ပညာရည်ချင်း၆တန်းမှစပြီးဘွဲရအထိရှောက်ထားနိုင်ပါသည်တော်လိုက်တဲ့ကုမ္ပဏီကွာညီသူမစိုးလာရောက်ရှောက်ထားနိုင်ပါသည်လို့မပြောရုံတမဲပဲအေးလေ၆တန်းအောင်တွေကတော့တန်ရှင်းရေးတို့တိုလီမုတ်ဆတို့ခိုင်းမှုနေမှာပေါ့လစာတသိန်း6,400ပေါင်းထက်တိုး2,000အလိုလီအလုတ်တောင်မချောက်ရသေးဘူးလစာ2,000တောင်ကြိုတိုးပေးထားပြီစရိန်ငိမ့်ထောက်ပံ့ခြင်းမိသားစုနဲ့ဆိုရင်နေအိမ်လိုင်းကန်အားလုံးပေးပါသည်လိုင်းကန်တာကြီးကဘယ်လိုပါလဲ
ဩတိပြီမြို့ကြီးတွေမှာဆိုအဆောင်ကိုလမ်းကမ်းခေါ်တာပဲလीမိုက်တဟဆက်ဖတ်အောင်မဆယ်ရန်အောင်ပွဲရအလုံးသည်ကွန်ပျူတာစရေးရာလူရှောင်းနိုင်သည်အသက်21နှစ်မကျော်ပါကကွန်ပျူတာနှင့်နည်းပညာကြောင့်ဆက်တက်ခွင့်ရှိသည်အစ်မကိုစောက်ရမိုက်လာပါလားစိတ်ဝင်စားပါကစီဘီတွင်မင်းများနိုင်သည်တဲ့ကွန်ပျူတာပရိုဂရမ်မီပညာသည်အလက်ထရောနစ်ပညာသည်ကွန်ပျူတာအော်ပရေတာပညာသည်စသဖြင့်အောက်မှဆက်ပြီးရေးထားတာတွေကိုတောင်းဆုံးအောင်မဖတ်တော့ပဲဘိုဝေးစီဘီတို့ပြေးလီပြီဒီလောက်ခွင့်ရရတဲ့အလုပ်ကိုသူလက်လွတ်မခံနိုင်အလုပ်ရပြီဆိုတာနဲ့အလုပ်မရှိကိုင်းမရှိဆိုပြီးသူ့ကိုအထင်သေးသူများရှေ့မှာကော့ပက်ကော့ပက်နဲ့ဖင်ပေးပြီးရှောက်ပြလိုက်အောင်မြဟိုင်မင်္ဂလာပါအလို့လျှောက်ချင်လို့လားဗျဟိုင်းယုံမဲရှိသေးတစ်ဖက်မှာဖြေစကားကြောင့်ဘိုဝေးပျော်လိုက်တာမှမုံမဆုံးလေမဆုံးငပတ်သူဂန်းကြီးမက်ဆန်ဂျာတာဝန်ခံမှလည်းလူအရေးအတွက်နဲ့သူရမီကော်မရှင်ကကိုတွက်ပြီးဝမ်းသာအားရဒီလုံးနဲ့ချိန်ထားသောနေရာသို့ရောက်လေပြီဟင်အကြဝင်းတဲ့လူတယောက်ဤနောက်တွင်ကြီးကြီးကြောင်ကြီးနဲ့လက်နဲ့ကင်ထသောစစ်သားနှစ်ယောက်ကြော်ကအလုလုံပါလီဘိုဝေးဤနောက်မှာတုံတုံရင်ရင်ထွက်လာသောစကားကြောင့်အကြဝင်းတဲ့လူကတစ်ချက်ပြုံးလိုက်ပြီးနောက်ပြောလိုက်သည်ကတင့်အောင်တတ်မတော်မှအလိုရှိသည်၍ဤတို့ဖြင့်ဘိုဝေးတယောက်ပျောက်ချင်းမလားပျောက်သွားရာမိသားစုမှာတဲတန်ရှာဖွေရလိမ့်မည်ရက်တန်ကြပြီးနောက်မှာစစ်သားစုဆောင်ရေးစခန်းတစ်ခုတွင်ရောက်ရှိနေကြောင်းသိရသည်မိသားစုရက်ရွာမှလူများဤကောင်းမှုဖြင့်ဘိုဝေးတယောက်ရွာကိုတော့ပြန်ရောက်ခဲ့သည်သို့တော်လူရွေးကားဖြင့်ဖွားမွေပေးထားခဲ့သောလယ်လေးနှစ်ကွက်ကိုတိမ့်30နှင့်ရောင်းပြီးပေးလိုက်ရလေသည်ထိုဖြစ်ပျက်များဖြစ်ပွားပြီးနောက်ဘိုဝေးတယောက်အလုတ်ခေါ်စာတွေတွေ့တိုင်းရှေ့မှာတတ်မတော်ဟူသည့်စလုံးကိုထဲ့ပြီးဖတ်လေတော့သည်ဟူသတ္တဝေး